ဣဒံဒီပနိုင်ငံရရကဘာရရမှာရှိရတဲ့ဘုရားဘာသာဝင်သူတော်စင်များအစောဘုရားအဆုံးမတရားတော်တို့ကိုဖြင့်ခွန်နှံနိုင်ကြပါစေလို့ညတ်တော်ပို့ပါလေအဘလည်းရဲ့နှစ်ရက်စာနှစ်ရက်ကြာစနေတလင်းကလေးလင်းလာတမနဲ့ဒီလိုရရှိထားသောအချိန်ကိုကိုယ်တော်အာယုန်တို့ဖြင့်တွေ့ချီပြီးတော့ရေသွားမယ်ဆိုရင်ကောင်းသောနေခြင်းပဲအဲကြောင့်ဒီနေ့ဒီနေ့မျိုးနဲ့ပတ်သက်ပြီးတော့ရှမ်းသာတည်နဲ့မွဲတည်ဆိုတဲ့ဒီနေ့နှမျိုးကိုလုပ်ပြီးတရားဖြစ်နေဩကြနာကြကြီးညိုကြရမှာမို့လို့တရားတော်မြတ်ကိုမြင်ကြတော်မူခဲ့ပါတော့ဘုရားရှင်ဤဘုံတော်မန်းဆဂုံတော်တန္တလို့ဗုဒ္ဓံနှုတ်သက်တိပွားများကြမယ်ညီညာဖြတ်ဖြတ်နမောတတသုံးချင်ရွဲ့ဆိုပူဇော်ကြပါကုန်သို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝါတောအရဟတောအမတံဗုဒ္ဓသာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာလူမင်းနှမင်းယမမင်းတို့ဤဝဆင်းကိုယောပူဇော်သူကိုခံယူတော်မူတတ်သောမြတ်စွာဘုရားအလုံးစုံသောတရားတော်မြတ်ကိုဆရာမကူသိမြင်တော်မူသောမြတ်စွာဘုရားသစ္စာလေးတန်တရားမှန်ကိုဆရာမကူတရားဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားကိုတပည့်တော်သည်ယောသိမြတ်တို့လေဆုံးမို့၍ရှိခိုးပူဇော်ဘုမျောမှကြော့ကရောပါဤမြတ်စွာဘုရားတရားဟောညတာစွာထိုင်ပြီးတော့တရားဟောကြတရားနာယူကြလောကမှာသိခြင်းတရားလေးမျိုးရှိတယ်ပေါ့။ယသဘုရားကသိခြင်းတရားလေးမျိုးရှိပါတယ်အဲ့ဒီသေခြင်းတရား၄မျိုးတည်းကနံပါတ်1အာယုခယေနကာမေခယေနဥပယေခယေနဥပ္ပစ္စေတကကာမုဏာအဲ့ဒါလို့မင်းတော်မူထားခဲ့တယ်အာယုခယေနလောကမှာလူတွေကအသက်တမ်းကုန်ပြီးတော့နေကြရတယ်85နှစ်ကျော်80အတွင်းဆိုရင်အသက်တမ်းကုန်လို့အသက်80ကျော်ပြီးသေးရင်အဲ့ဒါအသက်တမ်းကုန်လို့သေရတဲ့အာယုခယပုဂ္ဂိုလ်လို့ခေါ်တယ်။အဲ့ဒါစိတ်အောင်တည်နေနိုင်ပြီးတော့အောင်ကျော်ကြီးလူသွားနိုင်ခဲ့တယ်။ကာမေခယေနာတဲ့
နောက်တစ်ခုကတန်ကုန်ပြီးသေးတယ်အသက်တန်းတော့ရှိသေးတယ်အသက်တန်းတော့ရှိသေးတယ်ကံမရှိတော့ဘူးနေရမဲ့ကံမရှိတော့တနည်းအားဖြင့်အသက်80မပြည့်80မပြည့်ခင်ဒေယ85နဲ့မပြည့်ခင်တရားတချို့ပုဂ္ဂိုလ်တွေပဲအမိပရိသန်တွေဝန်ကုန်းထဲမှာတည်သွားတဲ့ပုဂ္ဂိုလ်ရှိမွေးကင်းစားလေးတွေတည်သွားတာရှိတချို့တနည်းနည်းနဲ့သားလေးတွေ၄၅နဲ့သားသမီးစကုန်းနဲ့သားနဲ့အသက်10 20တည်သွားကြတယ်30 40 50 60 ठी ပေါ့ဒီရန်ထဲမှာတဏ္ဍစိတ်အောင်ဒီမနေနိုင်ပဲနဲ့ဤခွင့်မရပဲနဲ့သီလွန်သွားတဲ့ပုဂ္ဂိုလ်ကံမေခယပုဂ္ဂိုလ်ကံကုန်လို့သိကြရဘယ်လိုခဏခဏပြောပြောနေတယ်ပရိသန်တွေယူလိုက်တဲ့နေ့ကစပြီးတော့ကံမင်းစီရဒါရိုက်တာကမှလိုက်မင်းလူဖြစ်ရင်တဲ့နှစ်ပေါင်းဘယ်20ဘယ်နှစ်နှစ်ဘယ်နှစ်လဘယ်နှစ်ရက်ဘယ်နှစ်နာရီဘယ်နှစ်မိနစ်ဘယ်နှစ်စက္ကန့်ဘယ်လိုယောဂာနဲ့ဘယ်လိုနေရာမှာတည်ကြရမယ်အကုန်ဒိဋ္ဌိနဲ့ပါပြီးသားဒိဋ္ဌိပါပြီးသားအဲ့ဒီအချိန်နည်းရစိတ်တဲ့ပုဂ္ဂိုလ်ညီခွင့်မရတော့ဘူးကံကကုံသွားတဲ့တွေ့တာကြောင့်ပြောလို့ရွှေလို့ကောင်းတို့မရှိသေးဘူးဟာမျက်စိဥစ္စာကုဏ္ဏနာတွေကလည်းပြည့်စုံတိုင်းဝင်ကလည်းကောင်းအစသာရအကုန်ဆင်ပြေနေတယ်ဘာဆိုဘာမှခက်ခဲမရှိဒါပေမဲ့နေရမယ်တန်တရားကကုန်ဆုံးသွားချက်လုံတန်းလန်းနဲ့သိသွားတယ်လုံရင်ကန်ရင်နဲ့သိသွားချက်ဘုပ္ပကုကာမခယပုဂ္ဂိုလ်ဘံကုန်ဝိသိသွားတယ်သူတက္ကရာမကိုရအတိုင်းဝိုင်းနေကြည့်လိုက်အခုဆိုဒီခေတ်မှာပို့ဆုံးငယ်ငယ်ယောဂခံလေးချီဟိုရောဂန္တရကတ်တခုဆက်ရောက်နေတော့ခန္ဓာယောဂခံတဲ့ရှိတဲ့ပုဂ္ဂိုလ်ဒီမကြခင်ဒီယောဂကလွန်မှုပြီးတော့ဒီလွန်သွားကြအသက်ငယ်ငယ်ရွယ်တဲ့နေလို့ထိုင်လို့ရလို့ရှိသေးကောင်းလို့ရှိသေးတယ်ကာမခယဖြစ်သွားကြသို့သောနာမည်လေးတခုတော့ထည့်သွားတာပါပဲ။ဘာယောကကြောင့်ဘာကြောင့်ရဲ့လို့နာမည်တခုကတော့ထည့်လိုက်။အမှန်ကတော့ကံကုန်သွားချင်။နေကံမရှိတော့ဘူး။နေရမယ့်ကံမရှိတော့ဘူးလို့။တရေကလေးတောင်တိုးနေလို့မရတော့။အဲ့ဒါလို့ပဝန်းကျင်ကတော့ပြောတာပေါ့သူမဟုတ်ကောင်းတာအရာဆုံးမနဲ့ကြည့်ရင်ဘုရားကသူနေရမယ်ရက
နေထိုင်ခွင့်မရတော့မပေးတော့လောကကြီးမှာတရားဓမ္မတွေတို့တန်ဝဲနေကြည်ကိုညီကိုတွေမောင်နှမတွေတန်ငယ်ချင်းပေါင်းသင်းတွေကိုယ်တန်ငယ်ချင်းမိဘတွေတန်ဝဲတွေဟိုးသူငယ်ငယ်လေးတွေရှိရှိဖို့ကောင်းလေတာသူမိကလေးတွေအောက်ကြလေးတွေချောချောလာလကံအကျိုးပေးကောင်းငယ်လို့လိမ္မာရေရှားတဲ့ပုဂ္ဂိုလ်မိဘကိုတည်တတ်တဲ့ပုဂ္ဂိုလ်တွေတချို့မိဘကျေးဇူးကိုတည်တတ်တယ်နားလဲတယ်မိဘအလိုလိုက်တယ်မိဘစိတ်ချမ်းသာထားပေးတယ်အဲဒါလိုပုဂ္ဂိုလ်မှရွေးပြီးတော့ပြေးသွားတယ်မိဘကိုစော်ကမိဘကိုပြတ်မှတ်တဲ့ပုဂ္ဂိုလ်တွေကမတည်ဘူးမိဘကိုဒုက္ခပေးတယ်ကြတော့ပေးပေးတဲ့ပုဂ္ဂိုလ်တွေကမတည်ဘူးမိဘကိုစောင့်ရှောက်တဲ့သာသမီကြတော့စောစည်းတည်တာအဲ့ဒါကိုငိုတော့ဩသီမီသူပဲရွေးပြီးယူရသလားဟဲ့ဟိုကောင်ဟိုကောင်မှဟိုတော့ဘာလို့မယူတာတို့ဟွန်းဒီဘာတွေကငိုယူကြအမှန်ကတော့မဟုတ်ပါဘူးသူရဲ့အကျိုးပေးတဲ့နဲ့ကံတရားကကုန်ခန်းသွားလीတော့အမဇာယုတ်ချုပ်သွားပြီကမ္မဇာယုချုပ်လိုက်တဲ့ ਨੇ စိတ်တဇာယုလည်းချုပ်တယ်အာဟာရဇာယုလည်းချုပ်တယ်ဥဒ္ဒဇာယုလည်းချုပ်သွားတာတတ္တိတွေချုပ်သွားတာတမဥဒ္ဒဇာယုအပုပ်ကောင်ကြီးပဲခြံနေတယ်အဲ့ဒီအပုပ်ကောင်ကြီးကလည်းတပတ်စကောဆိုဖူးရောင်ပုံပြည့်ဆံပြည့်ဖြစ်လောက်ချောချောဘယ်လောက်လားလားဘယ်လောက်ပဲကျင်တယ်လေပြောပြောညိုစီရလေးစားတရားဘယ်လိုကောင်းတယ်လို့ပြောပြောနောက်ဆုံးတော့အပုပ်ကောင်ကြီးကရုပ်ဆောင်ထားတာပါအပုပ်ကောင်ကရုပ်ဆောင်ထားတာပုဂ္ဂိုလ်ကိုအကက်ခံပြီးသတိထားကြည့်သူရုပ်ဆောင်ထားတာဤကံတတ္တိဖက်ခနဲ့ရက်လိုက်တာနဲ့ဒီကိုကောင်ကြီးဟာထိုင်တဲ့ခန္ဓာကြီးရလဲထိုင်လို့မရတော့ပြက်လဲတော့တာဒီထိုင်နေထိုင်နေလို့ဖြစ်ဖြစ်ယက်နေလို့ဖြစ်ဖြစ်အိမ်နေလို့ဖြစ်ဖြစ်သွားနေလို့ဖြစ်ဖြစ်ဖတ်ဆိုရင်တချို့မတ်တရပြီးတော့ကြည်ဒဂရမတွေတူမှာမဟုတ်တချို့ပုဂ္ဂိုလ်တွေအစည်းအဝေးမှာဟာဒေါ်နဲ့ဟောနဲ့ပြောနေအဲဆိုရင်နှလုံးရပြီးတော့ခံကုန်ပေါ်တက်ကပြုတ်ကျပြီးသွားတာမတ္တရညံ့နေသွားတာတချို့ဆင်းရင်တချင်းဆိုရင်နဲ့ကိုရပ်ပြီးတော့မတ္တရပြီးသွားတာနှလုံးရပ်သွားတာအဲ့ဒါကံဤကုန်ခန်းခြင်းတဲ့သဘောလေးအစိမမကုလိုက်ရပါပဲနဲ့ကံကုန်သွားချင်ဘလောပုထုရှင်တဘာဝတော့နှမျောလို့မဆုံးဘူးပေါ့ကျန်တဲ့ပုဂ္ဂိုလ်တွေမနှမျောနေတာသူ့ရဲ့လှုပ်ထားတဲ့ကံကမနှမျောတော့ဘူးပွားတာပဲပြီးတော့ဥပယေခယေနအသတ္တံယောကံယောနှစ်ခုကုန်လို့ပြီးသွားရချင်အသတ္တံလည်းမရှိတော့ဘူးကံလည်းနေဖို့ကံလည်းမရှိတော့ဘူးအသက်ဇရာဒုဗ္ဗလရောက်သွားပြီမဲ့လို့ကြွေတဲ့အသီးလိုပဲမဲ့လို့ကြွေတဲ့အသီးလိုအသက်ဒီဇရာဒုက္ခလာရောက်တော့ဒါပေမဲ့ကြိုင်တဲ့မိသားစုသံဃာနဲ့ငိုလိုက်ရတာတို့ဖားအသက်90ကျော်သေသွားလို့စက်တရားနီးနီးသွားလို့ပြမဖျားလေးရေရှည်စင်သေးသေးသေးခြင်းသေးတာဒီစေခြင်းသေးတယ်ကိုယ်ယူရလို့မဝသေးဘူးသတိကပြောကြအမှန်ကတော့ဥပယေခယေနအသတ္တံကနှစ်ခုကြောင့်သိကြရပါတယ်နောက်တစ်ခုကဥပစ္စည်းတကကံသူတစ်ပါးကမမျောရင်လူမှားလို့တတ်ဖြတ်သွားတယ်အဲ့ဘွယ်မှာကြားလို့သေးတာ
လူသတ်လို့သေးတာလူမှားပြီးတော့သတ်လို့သေးတာတချို့တချို့ပုဂ္ဂိုလ်တွေခလေးငယ်လေးတွေမွေးကင်းတာခလေးလေငယ်လေးတွေမွေးပြီးတော့မေလို့တဲ့ပုဂ္ဂိုလ်တဏှာမှန်ပြတ်ချလိုက်တယ်ဒီတော့ရတယ်အဲ့ဒါလို့ဇုဘုကပြစ်ချထားတော့မသေးဘူးရည်တဲ့ကိုပြစ်ချတော့မသေးတာရှိအဲသူကအသက်ကံရှိတာကိုတော့မကုံဘူးသူကဘုလောကမှာနေရမဲ့ကံရှိတဲ့တွတ်တာကြောင့်ဘယ်လိုနှိစက်တဲ့ညာတော်လေးတစ်ပါးရှိဘောတော့အသက်50ကျော်50နှစ်နေရှိအမေလို့တဲ့ပုဂ္ဂိုလ်နဲ့အဖေလို့တဲ့ပုဂ္ဂိုလ်မှာအချင်းအဆင်မပြေတော့အင်ထောင်ကြီးဆင်မပြေတော့ဘဝရင်းမှလည်းကျန်လိုက်တယ်မြို့သားကနောက်အင်ထောင်ပြုသွားနေနေရတဲ့သားကိုငါဘာလို့ထိမှလဲဆိုပြီးတော့မွေးကင်းစားလေးတစ်ပတ်လောက်ရှိသေးတယ်ဟိုတောင်တနေရာမှာသွားပြီးတော့နောက်ရွာတရားနားမှာဝေးတယ်တမန်ကြီးကဝေးတယ်အဲ့ဒီနေရာမှာသွားပြီးတကယ်လောက်ပဲရှိသေးတယ်ကလေးမွေးတာ။အဲ့ဒါနေရာမသွားပြစ်။ပြစ်ထားတော့သူကံကောင်းကျင်တာကသာသီမရှိတဲ့မျိုးသားတယောက်ကသွားပြီးတော့တွေ့ရော။အဲ့ဒါယူလာခဲ့သူတို့မွေးထားဝေစားတာပေါ့။သူကနည်းနည်းလေးတော့တီးလာတဲ့အခါငယ်တော့ကတော့အမေဖေးပေါ့နောက်ပိုင်းတော့အမေရင်ဖေးရင်လို့တင်ခဲ့။အဲမွေးစားပြီးတော့ဒီလိုဖြစ်တဲ့အကြောင်းကိုသူပြီးတော့သာသနာတဲကိုဝင်ရောက်လာဆောက်ဖက်နေတဲ့အရွယ်မှာတန်ဝေကလေးဖြစ်ပြီးတော့ဝင်လာခဲ့။ဒီတိပယံလေးနဲ့မစီရအောင်ပြီးပြီ။အဲသူသူတွေ့လို့ရှိရင်သူကပြောတယ်တပည့်တော်ဘောမောင်ကန်ဆိုးပါဗျာ။ဒါပေမဲ့ငါရှင်လို့ငါရှင်အခုလို့သာနာတဲ့ရောက်တာမောင်ကံကောင်းပါပဲကံကောင်းပါတယ်ဒါပေမဲ့ပြစ်ထက်ပြစ်ထခဲ့တဲ့သူ့အမိကသိတယ်တစ်ခါတည်းကတစ်ခါနဲ့လာတွေ့တယ်တပည့်တော်အမတပည့်တော်သိပါတယ်ရှင်ဘုရားတပည့်တော်ခွင့်လောက်ပါအဲ့ဒါဆေဆုဆေလိုက်မှန်ပါတော့ဒီလိုရေးဆက်ဆက်တူမိခဲ့တယ်။ဒီကတော့အတွေ့မခံဘူးခဏခဏအတွေ့မခံဘူး။ဘုံရပြောပြတယ်ကိုအမေဒီအမေပေါ့ကိုတော့ဘာဖြစ်ဖြစ်။နောက်ပိုင်းကျတော့အစင်တော့ပြည့်။လူရင်ပြောကြပါကောတို့နေကံရှိတဲ့ပုဂ္ဂိုလ်ကနေရမယ်ကံရှိတဲ့ပုဂ္ဂိုလ်ကဘယ်လိုပြတ်သားဖြစ်လဲ။ဒီကိုမသိသေးဘူး။သူမှကုသိုလ်ပြုစရာတွေရှိတာကိုဘုန်းကြီးတို့ဆိုငယ်တွေကခွန်နဲ့ရွယ်တယ်ခွေးကြိုက်တယ်ခွေးကြိုက်တာမှာသတိမဲ့ခွန်နဲ့လို့သတိမိအပားတွေမှာသူကပဲ့တယ်အပဲ့အရွယ်တွေကြီးပဲအပေါက်တွေနဲ့ရေချဲနေလို့ရှိရင်ပါးစပ်ရေချဲဘေးပါအပေါက်ကရေထွက်သွားတာအဲ့ဒါလို့ဖြစ်ပေးပြီးဆိုပြီးတော့ဖြစ်သွားတာအဲ့ဒီမဲ့ကံရှိတော့မသေးသေးဘူးပေါ့အဲ့ဒါမေးလျောနေတဲ့ကဘုန်းကြီးပြောခဲ့တဲ့ဘုန်းကြီးပြေပါဗျာလို့ပြေပါဗျာငရဲပြေလဲရောက်ဖူးခဲ့တယ်အဲ့ဒီရှိမှာအဲ့ဟောကြောက်တယ်ခေါင်းနဲ့ရွယ်မှာသတိမေးလျောဘုန်းကြီးငရဲပြေရောက်သွားတာခေါ်သွားတဲ့ပုဂ္ဂိုလ်တွေကဘာလို့ခေါ်တယ်အကုန်ပြောပြတာဓမ္မပင်ဓမ္မသောအစစ်စစ်ခံရတဲ့မင်းတို့လူမားလာတယ်လို့ဘုရားပြောတယ်အမဘုသူသတိလေးလို့ခေါ်တာမဟုတ်ဘူးနာမည်လည်းမတူဘူးအသက်လည်းမတူဘူးဒီတော့အစစ်စစ်အမင်းကုသိုလ်လုပ်မယ်လို့ဇမမင်းကအဲကုသိုလ်လုပ်မယ်လို့ကုသိုလ်လို့ငါအမြဝပါကွာငါတော့ကုသိုလ်လိုချင်လို့ကုသိုလ်အများကြီးလှုပ်ရှင်လို့ငါတကယ်လို့လူလာဖြစ်လို့ချင်းလူဖြစ်ချင်းတဲ့ငါလူဝလူသိလို့ချင်းတဲ့လူဖြစ်လို့ချင်းကုသိုလ်ကောင်းတည်းမြန်မြန်လုပ်ပါမယ်လို့ရှင်တယ်ဇမမင်းဆိုတာဝေမာတိကပြိတ္တာကိုသူကဝိမာတိကပိတ္တာဆိုတာကသူเจ้าကြီးရဲ့တက်ကပြည့်မြတ်တံမေးဝေလို့ဘာယာဘာယာသာဓုခေါ်ဆိုခွင့်ရတယ်သူကသုက္ကဋိဘုံရောက်သွားနိုင်တယ်။အဲဒါလို့လောရင်ပြောကြပါကောင်တို့
ဒီကမဲ့စိတ်တည်းမြဘယ်လိုပဲဖြစ်မသိသေးဘူးမသိသေးဘူးဒီကွင်းမရဘူးသူကအချိန်မစိတ်သေးလို့အချိန်နိုင်စိတ်တာနဲ့လေကတစ်ချက်လောက်ကပြုတ်ကြပြီးသေးတာနဲ့ဒီသွားလာဘူးဒီကံဒီရမယ်ကံချိန်ပါပြီဆိုနေရမယ်ကံကုန်သွားပြီဆိုရင်တော့ရှင်တလန်းလောက်မှလည်းတဲဆိုဘယ်လိုတည်းသေးသွားမှာကုန်မောက် ตอนนี้ไลน์เนี่ยนอกกว่าแล้วสังเกตอะไรใจเลยสังเกตอลนจောက်แต่ปกติอ่ะพูดอยู่ในมาสังเกตจောက်ลงล้ํามาบ่อแท้ก็ไม่ทัวผู้ตัวล้ําบีก็เป็นคอนกรีตล้ําดัดติกัดเนี่ยล้ําก็ไม่ทัวกัดแต่ล้ําน่ะ 2 ဘေးတို့လမ်းပြီးချသွားဆိုင်ကယ်ကိုအမောင်းတင်နေတဲ့အမျိုးသမီးတယောက်ကအဲလမ်းမှာသွားနေတဲ့သူ့နောက်ကလာတိုက်ပဲဒါလည်းဒီဟိုကလည်းမတက်တော့လူမီနာရဲ့ရှေ့ကလူမီတောင်ကြီးမြောက်ရဲ့လူမီနာလူမတိမတိုင်းချော်ကြဘူးသူသွားနောက်ကတိုက်ခါတယ်ဒီအဲ့ဒါလို့ရှိတောက်တယ်လို့ချောင်းချောင်းကျင်သွားပါလေကံတရားကကုန်သွားတဲ့ကအဲ့ဒီလမ်းပြီးတိုက်ပဲ လောကကြီးအဲ့ဒါကိုကံမခေနကမ္မခယေနလို့ခေါ်ဥပယခယသတ္တကံကုန်လုံးတယ်ဥပ္ပစေတကတပ္ပံပြီးတော့ခိုးလို့လောကဆိုင်ကတိုက်တယ်ဥပ္ပစေတကကံလို့ခေါ်တယ်လောကစကားပြောတာတိမ့်စိမ့်တည်တည်တယ်လို့ခေါ်ကြတာအဲ့ဒီလေးမျိုးထဲမှာတော့တစ်ခုခုနဲ့အကုန်သိကြရမှာ မသေးရတဲ့ပုဂ္ဂိုလ်မရှိဘူး။ကုန်တည်မဲ့ပုဂ္ဂိုလ်တွေကြီးပါပဲ။မွေးလာတဲ့ပုဂ္ဂိုလ်မှလည်းအကုန်တည်ဖို့အတွက်အဲ့ဒီသေးချင်းလေးမျိုးကိုချုပ်လိုက်တဲ့အခါမှာနှစ်မျိုးဖြစ်လာတယ်။မွေးတည်တဲ့ပုဂ္ဂိုလ်နဲ့ချမ်းသာပြီးတည်တဲ့ပုဂ္ဂိုလ်။မွေးတည်တဲ့ပုဂ္ဂိုလ်ဒါနကုသိုလ်လေ မလုပ်ချက်ဘူးတိလတရားကိုလည်းစောင့်ချောက်မှုမရှိဘူးဝိပဿနာတရားဆိုတာဘလာနဲ့ထိအဝဉ္ဇဉ်ကလူဖို့တန်ဖို့တိုက်တွန်းမြင်ညာတော်လဲသူအေးနည်းနည်းစုပြရစီအိုးရတော့မှလုပ်ပြရစီအောင်နောက်မှလူဖို့တန်ဖို့နောက်မှစဉ်းစားပါအဲ့ဒါလို့ အဲ့ဒါနဲ့ဘိက္ခံစွန်ခြင်းမှုလည်းကုသိုလ်မရှိခဲ့။သီလ။သီလတရားလည်းအပြည့်စီးသေးကြီး။သီလကိုလုံခြုံမှုမရှိဘူး။သီလကိုအပိုင်းရှားလေးနဲ့တောင်းပါသီလမဆောင်ဘူး။သီလပရိယန္တအဲ့ဒါလိုသီလအပိုင်းရှားမရှိဘူး။ ဣလဗရိယံဗုဒ္ဓံသရဏံကိစ္ဆာမေတိရာပရိယံပရိယံဓမ္မသရဏံကိစ္ဆာမေတိရာဝရသရဏံကိစ္ဆာမေတိရှိ။စောင့်ရမှာတော့မသိဘူး။အာယကံနဲ့ဝစီကံနဲ့မနောကံနဲ့အကုန်ပျက်စီး။ယူရီတရားအားထုတ်နေရတဲ့တရားပွားများနေရတဲ့တရားတွေနာယူနေရတယ်။တရားနာရမှလည်းမသိ။တရားထိုင်ရမှတရားအားထုတ်ရမှလည်းမသိ။ငြိလေးရော။ အကိစ္စသမိကိစ္စဒီဘဝကိစ္စလူမှုရေးကိစ္စနိုင်ငံရေးကိစ္စအဲဒီကိစ္စတွေကြီးတဲ့နဲ့ပဲအခြေအနေကိုသုံးဖြုံပြီးတော့တည်လုံသွားတဲ့ပုဂ္ဂိုလ်များမွဲတည်တဲ့ပုဂ္ဂိုလ်ပဲညံမွဲပြီးတော့ပြီးသွားချင်ကုသိုလ်မရှိပဲတည်တဲ့ပုဂ္ဂိုလ်မွဲတည်တဲ့ပုဂ္ဂိုလ် ကုသိုလ်ကောင်းမှုတွေမရှိပဲတည်ရ။ကုသိုလ်ကောင်းမှုတွေဘယ်ကုသိုလ်ကောင်းမှုရဲ့မေမေရရမရှိသလား။ကုသိုလ်ကောင်းမှုတွေမေမေရရမရှိဘူး။အာရစရာမရှိ။အာယုံပြုစရာကိုမရှိတာ။ဒါကြောင့်ဘောဇတ္တမအာယုံပြုစရာဒီမြန်မြန်ရှိနေဖို့လို့
မတန်းတင်လောက်တဲ့ကုသိုလ်လေးဒီခဏခဏနှလုံးသွင်းလို့ရအောင်ကုသိုလ်ရှိနေရဘယ်လိုနေရမှာဘယ်လိုရှင်မြတ်ဒီကိုဘယ်လိုသာနာကျူးပြီးလုပ်မှန်းနဲ့ဘယ်လိုလူတန်းခဲ့တာလေးဒီစိတ်တမှာခဏခဏအာယုံပြုစီရအာရစီရမရှိတဲ့ပုဂ္ဂိုလ်ကထိုကုသိုလ်မရှိပဲတည်တဲ့ပုဂ္ဂိုလ်မွဲတည်တဲ့ပုဂ္ဂိုလ်စေရဏမွဲတဲ့အတွက်တာကြောင့်ကံအကျိုးပေးလဲမွဲတော့တာလူဘဝဤခတ္တခဏအလဲရောက်လာပြီညာတော်လူဘဝရဲ့တန်ဖို့သူ့မှာမရှိပါဘူးဘဝတန်ဖို့မရှိခဲ့တန်ဖို့မရှိတဲ့ဘဝဖြစ်သွားချင်ဘုရားတို့ရဲ့ကိုပဝန်းကျင်လောကကြီးပါလားအိမ်မှာဇနီးမယားလင်သားရှိတယ်။နှစ်ယောက်ရှိတယ်။တို့တော့သားသမီးမိသားစု၅ယောက်၊၃ယောက်၊၄ယောက်စသည်အရရှိ။တယောက်နဲ့တယောက်မတူဘူးလေ။မျိုးသမီးလောက်ကလုံးတဲ့ပုဂ္ဂိုလ်ကုသိုလ်ရှိပြီးမျိုးသားလုံးတဲ့ပုဂ္ဂိုလ်ကုသိုလ်လုံးတယ်မလုံး။ခေတ္တကဏ္ဍလားစုံနေပေါ့။သန္တရာမှာစုံဖို့အကြောင်းမရှိဘူး။သမစိတ္တသမတ္တတသမတိလသမပညာဟုတ်ဒီမြတ်တော်တရားတရားလည်းမတူဘူးသီလတရားလည်းမတူဘူးဘာဝနာဝိပဿနာတရားလည်းမရှိဘူးသူပုဂ္ဂိုလ်တို့ကခဏတော့ဆုံနေပါတဲ့အခိကံကြောင့်နောက်တဲ့တန်တရာသူမြတ်တော်ကုသိုလ်မရှိတဲ့တွေ့တာကြောင့်တောင်းမရှိဘူးအကြောင်းမပြည့်စုံအကျိုးမရှိဘူးအကျိုးမပြည့်စုံဘူးအကြောင်းပြည့်စုံမှအကျိုးပြည့်စုံတာကိုအကြောင်းမလို့တွေးနေတဲ့ခဏလေးမှာတရားနဲ့တော့စုံစည်းနေတဲ့အခါမှာတာဏမီဖြစ်ဖြစ်ဇနီးမယားသမီးသားလင်သားအရာဖြစ်ဖြစ်ရောက်ကုန်တော့တွဲခေါ်ရဆွဲခေါ်ရတယ်စီယုံခေါ်ရတယ်ဒါဆိုကိုကိုကိုရကျေးဇူးရှင်ဖြစ်လာဟိုစကားကိုရဏသုံးပါးနဲ့ပတ်သက်ပြီးတော့ဘုနာလေအောင်သဘောပေါက်အောင်တော်ပြတတ်သွားမယ်ဆိုရင်ရဏသုံးပါးနဲ့ပတ်သက်ပြီးအခုရှင်ကန်တတ်ပြီးကိုယ်ကိုယ်နဲ့အာထာတတ်ပြီးနှလုံးသွင်းတတ်ပြီးဆိုရင်အခုစီယုံရကြုံနဲ့ဒီပုဂ္ဂိုလ်ကတော့ဘာသာချက်ပုဂ္ဂိုလ်တွေကြတော့တန်စီယုံလို့မရဘူးသူကအယိုးဆွဲကိုအယိုးဆွဲဆွဲနေတာမှန်ရုံတော့အဆွဲကယိုးဆွဲဆွဲနေတာလက်တွေ့သာသနာတော်ကြီးနဲ့ပတ်သက်ပြီးတော့လိလမုံရှိအကျိုးတကျိုးပုဂ္ဂိုလ်တွေဘုရားဘာသာတွေကဘာသာကိုကြောင်းလွဲသွားတဲ့ပုဂ္ဂိုလ်ရှိဘာသာရဖြစ်သွားတာရှိအပြည့်လို့တော့လို့အမိတော့ဗုဒ္ဓဘာသာသူကအမိခန္ဓာရှိခဲ့ဘုရားဆိုတာဘာမှလဲသူမသိဘူးတရားကိုဘယ်လိုကြင့်ရမယ်ဘယ်လိုအားထုတ်ရမယ်ဆိုဓမ္မယရဏလည်းမပေါ်သံဃဂုံကဘယ်လိုရှိတယ်ဆိုတာကနားမလဲယကြနနကိုယ်တိုင်ကိုယ်ချစရဏနဲ့ဝိဇ္ဇာဝိဇ္ဇာနဲ့စရဏနဲ့လက်တွေ့ကျင့်သုံးပြီးတော့ညီညွတ်ရမှလေးစားရမှမသိခဲ့ဘူးရေပေါ်စီဆန်းတယ်လို့တာမန်လေးလောက်နဲ့လေးလာပြီးတာမန်လောက်နဲ့ပဲအဲ့ဒါနဲ့ပဝန်းကျင်ကလက်လာပါလိပြပြီးတော့ညှူဆွလိုက်တဲ့အခါမှာဒါဆိုအဲ့ဒီဘုကောရောက်မှာဘုဘာတကပဲမှန်တယ်လို့လို့ဘာဖြစ်တယ်လို့ညာဖြစ်တယ်လို့နေနေဟိုကုတ်ကကဲတဲ့မူလပါဏာကိုဘုရပါဏာအပြစ်တွေပြောပြီးနေအဲ့ဒါသူ့ရဲ့ဝစီဗေဒကံသူမသိကြာကြာနာနာမသိတိအောင်ကမလေလာသိနေသို့တော့ကိုဗုဒ္ဓဘာသာကိုတော့ကြာကြာနဏကနာလေလာပြီးတော့မှခရိယဘာသာလေလာဘယ်လောက်နှစ်တာရာရှိလဲကျင့်စဉ်နဲ့ပတ်သက်သီလနဲ့ပတ်သက်ပြီးဘယ်လောက်အထွတ်ထိပ်ရှိလဲသမာဓိဆိုတဲ့ကျင့်စဉ်นี่ဘယ်လောက်ရှိလဲ
စိတ်ငြင်းအေးစေတဲ့ဓာတ်တည်းကျင့်စရာလေးတွေနှလုံးသွင်းစရာလေးအားကိုးစရာလေးအားထားစရာလေးတွေဘယ်လောက်ရှိတယ်လဲရင်းကြကြလေးလားရင်းကြကြလေးလားအခုနိုင်ငံခြားတမ်းမှာနိုင်ငံခြားတဲ့သားတွေတိုင်းကသေဘမြာရှင်ကြီးတွေတကယ်လို့ဆရာကြီးတွေအမောကကြီးတွေတကယ်ဗုဒ္ဓဘာသာလေးလားရင်းကြကြလေးလားလေးလာလေသီလာလေလေးလာလေလေသီလာသူကအကျင့်နဲ့လေးလာတာဟုတ်ပါဇက်ဖြားနဲ့မဟုတ်ဘူးသူတို့ကပညာတတ်တဲ့ပုဂ္ဂိုလ်ပညာအမျိုးအမြင်လည်းရှိတဲ့အတိတ်ကလည်းပဲဒီလိုလေးလာနိုင်တဲ့ဆန်းဆက်နိုင်တဲ့ပါရမီဓာတ်ခံလည်းပါလာတာပါရမီဓာတ်ခံပါလာတဲ့အခါမှာချင်းချင်းမှသူလေးလာပြီးတော့စိတ်မှန်သောတရားကိုလက်ခံသွားချင်ဗုဒ္ဓဘာသာဆိုတရားဆိုတာပါဇက်ဖြားမှလမ်းဆုံးတာမဟုတ်သူတို့ဘာပြောတယ်အင်းခတ်နေရတယ်လို့မဟုတ်ဘူးဝိပန်ရတယ်စစ်စစ်ရတယ်ဝိပဇ္ဇဝါဒဘုရားဝါဒကလက်စွာဘုရားဆုံးမကိုမှန်တလားမှန်လားကိုယ်တိုင်လိလခိုင်းတယ်ဘုရားကငါပြောတဲ့အယံမယုံနဲ့ယံတုံမတုံမယုံနဲ့ဟောတဲ့တရားနဲ့ခန္ဓာကိုယ်ထဲမှာမင်းတို့ကြင်ကြီးမှန်တလားမှားတလားကျင့်လို့တွေ့ပြီးမှယုံအယံမယုံနဲ့အဲ့ဒါလို့ဘုရားဘာသာတရားကကျင့်ပြီးတော့မှယုံရဓမ္မဝိရခတိဓမ္မစာရိပုတရားကိုလက်တွေ့ကိုယ်တိုင်ကိုယ်ကြားကျင့်ကြံပွားများအထုတ်လို့အတိတ်ဉာဏ်နဲ့ပေါ်လွင်သွားပြီဆိုရင်ထိုပုဂ္ဂိုလ်တရားကအမြဲတမ်းခေါ်နေတာခေါ်ပြနေတာတရားကအမြဲတမ်းခေါ်ပြနေတာအဲဗုဒ္ဓဘာသာဆိုတာလူရောသူရောနဲ့ယုံရတဲ့ဘာသာမဟုတ်ယန္တုံမန္တုဘာသာမဟုတ်ဘူးအနှစ်သာရနဲ့ပြည့်စုံတဲ့ဘာသာဗုဒ္ဓဘာသာသို့တော့မလိလသာမန်လေးလောက်နဲ့ဆိုရင်တော့မသိဘူးပေါ့သာမန်လေးလာယုံနေတော့မသိဘူးတကယ်အကျင့်နဲ့လေးလာရသတိပဋ္ဌာန်တရားကိုကြာကြာနာကာယနုပသနာပဲဆင်ရအသေးစိတ်သင်ထိုင်တဲ့အခါရတ္တကစင်ကြခြေလမ်းဖို့ရှာနေခြေတော့ချဖို့ရှာနေခြေပုံခြေနီးဒါလေးတော့အသေးစိတ်ကလေးတွေကျင့်ပါများလာတော့စိတ်ညင်းညမ်းလာစိတ်ချမ်းသာလာစိတ်ချမ်းသာလာတဲ့တမာတိဖြစ်လာတယ်လေအိုင်တရိထာတိသောတိလာတိအရာအရာတန်တတိတတိပဋ္ဌံတရားကိုယ်မူရပေါ်ရမတ္တိနဲ့ဝေဒနာပေါ်ရမတ္တိနဲ့စိတ်ပေါ်ရမတ္တိနဲ့အဲဒါလို့တတိမေခင်ကိုအမြဲတမ်းဂိုင်းပြီးကျူးစားလာတဲ့ယောဂီပုဂ္ဂိုလ်သမာဓိခိုင်ခန့်လာစိတ်တွေတည်ငြိမ်မှုဖြစ်လာစိတ်တွေတည်ငြိမ်လာပြီးသမာဓိအင်အားကောင်းသွားပြီဆိုတဲ့ပုဂ္ဂိုလ်ဟာတယဝတ္ထုယုတ်ကအလွန်ကြည်လင်တောက်ပါသွားချာကြည်လင်တောက်ပါလားဘုလို့ဗမာပြည်မှာတော့ဓာတိဆန်းစစ်ချင်မရှိနိုင်ငံခြားမှာဆိုရင်ဓာတိကိုဆန်းစစ်တဲ့သူတို့ကဆက်ချေးတယ်အလုံးကြည်လင်တန့်ရှင်းပြီးတော့တည်ငြိမ်အေးချမ်းနေတဲ့အချိန်မှာဦးနှောက်ကိုသူတို့ကဆက်တယ်နိုင်ငံခြားသားတွေကနိုင်ငံခြားကပညာတတ်ပုဂ္ဂိုလ်အိမ်မပညာရှင်တွေကဦးနှောက်ကိုဆက်ဥနောက်သွေးကြောလေးဒီကိုအသေးစိတ်ဆက်ဆေးတယ်ဘာတွေဖြစ်နေဘာလို့ချမ်းသာတယ်ချမ်းသာနေတဲ့အချိန်မှာဘာဆုံးအောင်တွေဖြစ်ဘုလိုဆဲတွေတွေ့ရအလွန်အယောင်တွေထွက်နေတာတွေ့ရတယ်ရောင်ကြီးလေးတွေထွက်နေတယ်ဥနောက်ကြောလေးတွေကဦးနောက်မဲဆင်ရမှာတို့အိမ်မှန်နိပညာနဲ့ဆက်ဆီးလိုက်တဲ့အခါလာမန်ပုဂ္ဂိုလ်နဲ့အဲ့ဒါလိုတရားထိုင်ပြီးတော့တမာတိအရှိစိတ်တွေငြိမ်းချမ်းနေတဲ့ချမ်းသာပြီးတော့တမာတိအရှိတမာနာတမာတိဇံပေါ့လေဇံစိတ်ကလေးတွေဖြစ်နေတဲ့အခါမှာဝိနည်းဝိဇ္ဇာရပိတောဧကကတာဝိနည်းဝိဇ္ဇာရပိတိတတ္တယသပိတိတိဝန္တာပိခန္ဓာကိုယ်ပိတိဖြစ်
ဒုက္ခအလုံးရှမ်းတာတဲ့ဧကဂတတာအောင်ထဲမှာကြာဤတဲ့အဲ့ဒါလို့ဇန်စိတ်ဒီပေါ်တဲ့သမာဓိဇန်သမထအားကောင်းနေတဲ့ခါမှာဥနောက်ဒီတဲ့အလုံးဥနောက်သွေးကြောလေးတရားစအေးရောက်နေဖြစ်နေတယ်ပြန့်ကျဲနေတဲ့အယောင်ကြီးတဲ့သမာပုဂ္ဂိုလ်တယောက်ရဲ့စံစစ်လိုက်ခါဘာမှဖြန့်ကျဲမှုမရှိအဲ့ဒီကသူတို့ယုံတဲ့ဩဒါရောက်ချမ်းသာတယ်ချမ်းသာခြင်းသည်စိတ်ကြည်လင်နေဥနောက်ကြည်လင်နေဥနောက်ကြည်လင်စိတ်ကြည်လင်တန့်ချင်းနေတဲ့အတွက်တကြောင့်ကိလေသာမဝင်ဘူးကိလေသာမဝင်လို့ချမ်းသာတာပေါ့စိတ်ထဲမှာပူလောင်မှုတွေမရှိဘူးအဝိနိုင်ငံတွေမှာပူလောင်မှုအများအားရှိတယ်စီးပွားရေးကြောင့်စီးပွားရေးကြလို့ပူလောင်တာတစ်မျိုးငငရင်ကြောင့်ပူလောင်တာတစ်မျိုးအမျိုးမျိုးကြောင်းကြောင်းနေနဲ့ငြိမ်းတပ်ပူလောင်နေကြတယ်အဲ့ဒီပူလောင်ခြင်းသဘောကိုဒီတရားကိုလေ့လာလိုက်တဲ့တွေ့တာတရားတွေကိုလက်တွေ့ကျင့်သုံးလိုက်တဲ့အခါသူတို့ဟာထူပူလောင်မှုမရှိတော့တက်တရားရသွားတဲ့တွေ့တော့ဒီတရားကိုလေ့လာကြဗုဒ္ဓဘာသာတရားကိုအလုံးအားထုတ်ကြလေ့လာကြညဘုန်းကြီးတို့နိုင်ငံခြားမှာအမေရိကန်နိုင်ငံတို့မှာဆိုတရားဥပဝေငါတို့တရားစခန်းนี่အများအားရှိငငကြသားတွေတကယ်အလုံးလုံးတာသူတို့တကယ်တွင်းကြကြကိုလေးလာတာတကယ်ညှိအေးတဲ့တက်ဝိပဿနာဉာဏ်ထက်သူတို့သမထဉာဏ်ကိုသမာဓိဇံကိုသိအလိုရှိတယ်သူတို့ကဝိပဿနာဆိုတာသူတို့စိတ်ထဲမှာအောင်မောင်မောင်ဓာရီဓာရီဖြစ်တာပြစ်တာတွေကိုမလိုချင်ဘူးစိတ်ငြိမ်းချမ်းသာပြီအဲ့ဒါလို့နေခြင်းနဲ့ဒီလိုဟာလေးတန်းနေလို့စိတ်ငြိမ်းချမ်းသာလေးနဲ့အတိလေးငြိမ်းချမ်းချမ်းသာသာလေးနေခွင့်ရရင်ပြီးပြီဒါပြီးပြီအဲ့လိုစိတ်ချမ်းချမ်းသာသာလေးနဲ့သမထဇံလေးတွေနဲ့သမာဓိအာယုံရှင်စိတ်ငြိမ်းအေးချမ်းမှုခံစားလိုက်လို့တော့တို့ပါတက်တန်ရရအခုဒီရက်သွားချင်မို့ရင်ဘယ်နေရာသွားသွားပူလောင်နေတာပဲပစ္စည်းဥစ္စာတွေဘယ်လောက်ချမ်းသာချမ်းသာသူတို့ပူလောင်နေတာပဲအများတယ်ချမ်းသာလေပူပူလောင်လာတယ်ပဲဇီဝသမားသူတို့ပူပူလောင်တာအစီမပြေတာလေးတွေမခက်ခဲတာလေးတွေအဲ့ဒါကြောင့်ဟိုအတွေ့တွေဝင်ပြီးတော့အဲ့ဒါလို့ဘုရားရဲ့ဆုံးမလေးတွေဒီတတိပဌံတရားတွေကြာကြာကန်းကလက်တွေကျင်းလိုက်တဲ့သူတို့ကညီအီချမ်းသာအဲ့နိုင်ငံခြားသားတွေကသူတို့စိတ်ချမ်းသာမှုအားကောင်းတဲ့တွေ့တာကြောင့်ဒီဗုဒ္ဓတရားတော်မြတ်ကိုထူလေးလာကြ။အဲဒါပဲပညာတတ်တဲ့ပုဂ္ဂိုလ်တွေပေါ့။ပညာအမျိုးမြင်ကြီးမားတဲ့ပုဂ္ဂိုလ်အဲဒါတော့အထူးလေးလာပြီးတော့ကျင့်သုံးကြတယ်။ကျင့်သုံးလာတဲ့အဲ့ဒီအတွေ့အကြုံလေးကိုလည်းပဲသူတို့ကဖြန့်ဝေပြီးတယ်မျှဝေပြီးစီယုံတယ်တကယ်ချမ်းသာတယ်ဒီလိုတကယ်လှုပ်လှုပ်တဲ့အဲဒါလို့သိပေမန်းလာပြီဆိုရင်ပြေးတော့တာပဲဣဒါကိုပြေးတယ်တင်ရဇာတိစိတ်ပန်းဇာတိတွေ့လာပြီဆိုချက်ချင်းတော့လာကြတယ်ဒီလုတ်ခုလုတ်ဖြစ်တယ်ရှုပ်ပုဂ္ဂိုလ်တွေဆိုရင်ဇုံလမတိယဟန်ဝတ်လို့ဒီလချင်းဝတ်လို့အာထုဘယ်လိုဘောအမေရိကန်အကြောင်းမှာတော့ဓမ္မစင်နာမှာတော့မှ15ရက်လောက်ရှိတယ်ဒီလချင်းဝတ်ပြီးအလုတ်လုတ်နေကြဘုံဝတ်ပြီးတော့တပည့်လေးတယောက်ကပို့လာသေးတယ်မာဘောဓိပင်ကြီးအောက်မှာသူတို့တရားထိုင်နေကြမာဘောဓိပင်ကြီးလည်းအောက်ဝဲကောင်းတဲ့မာဘောဓိပင်တရားချင်းဝင်းတော်ဝင်းနဲ့အပင်ကအကင်ဖြစ်နေတော့အောက်ကြကောင်းတယ်ဒါလေးတွေကိုသူတို့စိတ်ထဲမှာချင်ဟန်နေတယ်အောက်ဝဲကောင်းလို့ဘုရားကြီးကလည်းဖွင့်လို့အဲ့ဒီမှာဘောဓိပင်အောက်မှာဘုရားကြီးကလည်းဖွင့်လို့အိုးအဲ့ဒီမှာဘောဓိပင်လည်းရှိတယ်အောက်မြင်တော်မူတဲ့ပုံစံလေးနဲ့ဘုရားရှင်ရဲ့ဘုရားရှင်ရဲ့ရင်ဝင်ပေါ်ထဲမှာထိုင်နေရတယ်ဒီမှာထိုင်ရအဲ့ဒါလို့သူတို့ကအာရှိစိတ်ဆွန့်ရည်လေးစိတ်တစိတ်ပိုင်းဆင်ရလေးတည်ငြိမ်အေးချမ်းမှုကိုအလိုရှိတာစိတ်ရည်တည်ငြိမ်အေးချမ်းမှုကိုအလိုရှိတဲ့ပုဂ္ဂိုလ်ဟာဒီဗုဒ္ဓရဲ့ဆုံးမလေးလာရ
လေးလာလဲဆိုတာစာအုပ်ကိုကြည့်လေးလာရုံမဟုတ်ဘူးလက်တွေ့အကျင့်နဲ့လေးလာလက်တွေ့ကျင့်ပြီးလေးလာဒါကြောင့်မို့လို့လောကမှာလေးလာမှုရှိသွားပြီတကယ်သဘောပေါက်သွားပြီဆိုရင်ဘုဘောကချမ်းသာသွားတယ်ဘယ်လိုလောကရနဲ့တွေ့တယ်ချမ်းသာတာနေတတ်သွားအကောဘာလူပါဘာလို့ပါလို့အလှခံစီရမလို့ဒါနနဲ့ပတ်သက်ပြီးတော့ပြောစီရမလို့တရားသဘောပေါက်နေတဲ့ပုံအာဒနာလေးဘာလေးလုပေးပါအောင်ညာလေးလုပေးပါအောင်ပြောစီရမလို့တော့သူ့ရဲ့တရားတရားကိုကအလိုလိုယုတ်ဖိတ်မဲ့တဲ့ခံစားနေတရားရဲ့ဆွမ်းအားတို့ကြောင့်တရားအသည့်ဒီပေါ်လွင်လာလေးလေးယရဏသုံးပါးကိုကြည်ညိုမှုအားကောင်းလာတယ်ရရှိတဲ့ကိုပစ္စည်းဥစ္စာကိုအနုဂါမိကဆိုတဲ့ရွှေအိုးမြုပ်ဖို့ဒါပဲစဉ်းစားလာအန္တရာအတွက်ငါယဟန္တာဖြစ်သည့်ကာလတည်းဘဝဒုက္ခကိုကြောက်တယ်သန္တရာဒုက္ခဆင်းရဲခြင်းဒုက္ခမှန်တယ်မြတ်မလိုလားတဲ့တွေ့တာကြောင့်ကုသိုလ်တွေဖြစ်လို့ဘဝဆင်းရဲတာကိုလည်းမလိုချင်သန္တရာဆင်းရဲတာကိုလည်းမလိုချင်ကံဆင်းရဲတာကိုလည်းမလိုချင်အဲဆင်းရဲမှမကြိုက်ဒီလိုနဲ့ကုသိုလ်ကောင်းမှုကြပြန်တော့ဣဒံပုံညဘာကအရဟတံပါပုဏ္ဏတိဒီကုသိုလ်စေတနာအရဟတမညံပုံညံတွေဖြစ်ပါစေဒါပဲရှိသီလတရားတွေစောင့်ထင်းပြန်တော့လေသီလတရားတွေမကျိုးမပေါမပြောမစောင့်ဆောင်နေတဲ့ဒီကုသိုလ်ကောင်းမှုဒီအရဟတမညံပုံညံတွေဖြစ်ပါစေယောနဲ့ဓမ္မသင်္ကာရတရားတွေဖြစ်ချင်းဖြစ်ချင်းကိုမြင်ပြီးနေခဲ့တဲ့ဝိပဿနာဉာဏ်နဲ့ပြီးမြတ်အောင်ကြည့်ကုသိုလ်ကောင်းတဲ့အရဟတမညံပုံညံတွေဖြစ်ပါစေဟောစိတ်ထဲမှာကုသိုလ်တွေထည့်ထားတာနှလုံးသားဒီလိုတော့အိတ်ထဲမှာဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေဖြည့်ပြီးထားရတာသူကချမ်းသာတယ်သူကိုတတိလို့ခေါ်တယ်ကုသိုလ်တွေဖြည့်ဖြည့်ထားတဲ့နှလုံးသားပိုင်ရှင်ဖို့ချမ်းသာတဲ့ပုဂ္ဂိုလ်လို့ခေါ်တယ်သူပုဂ္ဂိုလ်တည်လုံသွားတဲ့အခါချမ်းသာပြီးတည်သွားတဲ့ပုဂ္ဂိုလ်ချမ်းချမ်းသာသာနဲ့တည်တဲ့ပုဂ္ဂိုလ်ဥသို့ကောင်းမှုတွေကိုမေ့လျော်ပြီးတော့နေမိနေရနေသွားတဲ့ပုဂ္ဂိုလ်တွေကြံ့မှာဆင်းရဲပြီးတော့တည်သွားတဲ့ပုဂ္ဂိုလ်ဘဏတရားနဲ့သီလတရားဝိပဿနာတရားတွေမရှိဒီရဲ့တည်ခြင်းနှမျိုးကိုဘုရားဟောတာပြည့်လောကမှာတည်ခြင်းတရားလေးမျိုးတည်းကရှုံပြောရင်ခွဲတဲ့တည်ရတဲ့ခါမှာစင်စင်ရဲရဲနဲ့တည်သွားတဲ့ပုဂ္ဂိုလ်၊ငွဲပြီးတည်တာနဲ့ချမ်းသာပြီးတည်တဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်။ဝိသကာတို့၊ညာတဘိတတိတို့၊ဗိမသာရမင်းတို့၊ငကူလာမာတာ၊ငကူလာပိတာတို့အများကြီးပေါ့လေ။ကိုယ်တို့ကောင်းမှုတွေကိုပြုတော်ဝါကြီးယူပြီးတော့ဒီလုံသွားတဲ့ခံမှာဒီကနေ့တိုင်တိုင်နဲ့ဘုံစင်စံပြီးချမ်းမြတ်တာတာနဲ့ဘုံစင်စံပြီးသွားနေစင်ရတဲ့ဘဝကိုမလိုတော့မရတော့တဘာပြီးတဘာရင်တယ်မကချင်းပြီးတော့ဘုံစင်စံပြီးတော့ခொနဲ့ချိန်တော့ပရိသန်နေနေမှာပေါ့ခொနဲ့ချိန်ပရိသန်နေနေရပဲညာသွားလဲဥပပတ္တိပရိသန်တွေကိုနှက်ပြီးမှနတ်တနာကအလွန်ရှိလျက်တဲ့နှက်ပြီးမှာသူတိရာဘောတော့နေမနေပရဏိတဝတ္တဝရီတို့အလွန်ရှည်လင်ရတဲ့သူဘုရားတဆူတရားသူသားအဲ့ဒီမှာရှိတယ်သူဘုရားနှစ်ဆူလောက်မှရှိနေတယ်သူပုဂ္ဂိုလ်နဲ့နတ်အနာဂံကြီးတည်ဂျမကြီးတည်ဗြဟ္မာအနာဂံကြီးတည်သုဒ္ဓဝတ္တဗြဟ္မာပုံမှာဗြဟ္မာကြီးတည်ဘုရားတဆူနှစ်ဆူသုံးဆူအဲ့လောက်ကိုတဏ္ဍရှည်ရှည်နေကြတာသူတို့ကဘုရားတွေဖူဘုရားဆိုမတွေနားထောင်သူကယ ahanan အဖြစ်ပြီးတော့ဘုဘုံမှာပင်လည်းပြိဋိမှာဆံသွားကြဒီကာမဘုံမလာတော့စစ်ဆုပ်ပဲကောင်းတဲ့ကာမဘုံတွေကိုပြန်မလာတော့ဘူးသူတို့ကကာမဘုံစစ်ဆုပ်ပဲကောင်းနေတဲ့ညမလို့လူချမ်းသာနဲ့နတ်ချမ်းသာဆိုအလွန်ကွာတယ်
Vishanda lo bhyo bhe nyala jigwe maare masini uthe thad lo bhe Vishanda sura. Nechanda sura shukwe dhwe maare yadana bhesi uthe thad lo bhe. Shukwe dhe ma saazi ya tau da saazi saalu mene saasa uthe thad lo bhe. Unneli bhamsen. Pira dhedan jilai bhyana diya luloga dhedan dhuduli huma dhedan shishi. ตัวนั้นเป็นนรกกรรมจารย์ท่านก็ตัวเรียกขึ้นมาอย่างอีพิสุบันบอกว่ามาลูกกรรมพิลุลังเกเรกุตุกามุยจุยันเลโกหัวมาขันใจอยู่เต็มยิ่งมาถึงบ่าวนาเรียนดีกว่าจริงจังว่าอาตุอริยะตัวเราต้องเด็กเลี้ยงกินตัวไหนพบตอนนั้นบ้านเราไม่เชื่อถือกันบุ พอได้บ้านมีอะไรตัวมีอะไรด้วยดิชิตัวอะไรพวกดูดีอะไรพวกตัวมาเจ้ามาเดียววายเนี่ยตัวชั้นสูงไปด้านอะไรก็จะสร้างเราไปจ้าวันนี้โอ้งาลูกก็รู้ว่าขนาดยังยาวจริงเลยเดชานยาใช้กันเลยเกษานยาเก่งเลยกระด้างยาโปรเกอดีลูกูรู้ชักคันนี้นั่งดูนี่เนี่ยขนาดลีดีมาไม่เนี่ยบาลีดีมาอริยามาตัวจับไปเช็ดตัวชั้น เอร่ามิวสิมันลุอเป็นตานเองลูกสุมิวสิมันเป็นแม่ตามบุมิวสิมันมาเป็นตานเองนั่นแหละกูดูมิวสิดีอังกอร์ทาร์จะจำมาลูกกูดูกามุลีพี่พี่ตัวเนี่ยพวกกูพยายามเช่นตาบีดีเนี่ยพวกกูเว่ยมีบอกะ มีบอกว่ามีบอกดูว่ามีบอกมาสิบบอกดูว่าสิบบอกมาพี่จะบอกดูแค่นั้นผู้มาพี่มีแต่เรื่องมันก็มีมาตัวบ่าวดีแบบพี่ตัวเองนี่จะเรียกว่าเอาเดินจะได้บ่มบ่าวดีมาแบบพี่ตัวเองยิ่งมาตัวกูดูกามุรีเนี่ยพี่ว่าตัวเนี่ยบุแต่จะมาลูกสิ่งของท่าสิ่งของสิ่งนั้นของท่ากูดูกามุรีก็มันมีเนี่ย กูดูกามุรีก็ไม่เลี้ยวไปมันนี่เนี่ยไปยังเลยยังหันดามาเชื่อที่ที่มีตั้งแต่ร่างจานี่ดีเลยยังหันดาเชื่อบิดวันเนี่ยบอกกูเรื่องจ้าเนาะเราจะได้มีเงินบ่เราจะได้มีเงินเนี่ยด้วยได้จ้าบ่ว่าเราจะได้บ่ว่าไม่ใช่ ว่าขันธ์ก็ยาสีเด็ดๆกันเตียนี่เงี้ยลีว่าดูแบบเชื่อสิ่งแบบอาจจะไม่เป็นสองแบบนี้อันนั้นบัดนี้ไม่ยังปุญญาเนี่ยแต่ละการไม่ยังนาการไม่ยังปุญญาอะไรจะไม่ยังปุญญาเนี่ยเด็ดชัดเจนเลยเด็ดด้วยนะเจ้าขันธ์ก็ยาสีเด็ดๆกันเตียนี่ยัดตัวไปดีกว่าอันนั้นบัดนี้ไม่ยังปุญญาโอ้ยยัดตัวเนี่ยพวกกู อาเบลีบุยเอาสิเนี่ยเด็กกันได้ดีบุชัดเจนเลยท่ะติดกองเอ็ดดี้วิสกี้จะกินยาตัวเนี่ยพ่อขณะกูยันจีบีเราวิบัติแล้วยันลีดีขณะพี่เป็นเนี่ยมันเนี่ยไก่ไม่ยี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 ่เนี่ยมาสิเนี่ยอายุตัวนี้บีอ๋อขณะกับบอลนี่เนี่ยอายุแกก็ไปกินเนี่ยมาสิอายุเนี่ยมาสิอายุงาพี่บีเบียนี่เนี่ยมาสิก็ไม่เก็บเช่นนี้เลยอ๋อ แต่พี่เป็นสิ่งใดกันอายุนั้นมีจุดนี้ในตัวก็มั่งสิมั่งสิกันเมื่อการเดชาพิษอายุงาดูการเดชาพิษยุ่งนั้นอายุงาดูการเดชาพิษเองแต่บอลีบอกจริงแต่บอลบอกจริงแต่บอลเอาแต่บอลจริงแต่บอลใครแต่บอลบอกขณะที่ชาเนี่ยแต่บอลยังงาเนื้อไก่มีแค่คำพิจิ แค่คำพิจิตรเฮ้ยนั่นลูกบ้านมันจะได้บ้านมันจะได้จีนี่ที่เด็กกับพี่สิเลมิยาวพี่ลาบิโตจีนี่เด็กพี่สิกุบยานี่โอ้พี่เนี่ยสิพี่เนี่ยสว่าอากุโตสิลามิเชียนมาชิบสักนิบบ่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 บ
ချမ်းသာတဲ့အာယုဏ်ကိုလည်းမလိုက်တော့ဘူးချမ်းသာတဲ့ဝေဒနာလည်းခဏပြီးပြီးခဏပြီးဒါကြောင့်မလို့ဒုက္ခဝေဒနာရဲ့ဒုက္ခရဲ့တတ်တတ်ပါတဲ့ဘုရားကချမ်းသာတဲ့ဒုက္ခဝေဒနာကိုလည်းဒုက္ခဝေဒနာကတော့ဖြစ်ဖြစ်ကိုမြင်အောင်ကြည့်ပါဝမ်းသာတဲ့သောမနတာဝေဒနာဖြစ်ဝမ်းနေတဲ့ဒေါမနတာဝေဒနာဖြစ်စီဝမ်းနေတဲ့စိတ်ဝမ်းသာတဲ့စိတ်ပြီးချမ်းသာတဲ့စိတ်ဆင်းရဲတဲ့စိတ်ဘယ်လိုပဲစိတ်ပဲပေါ်ပေါ့ဒါနန္တရားပဲဝေဒနာဆိုတာနန္တရားတရားသင်္ခါရဝိညာဉ်နန္တရားနခန္ဓာလေးပါနန်းဆိုတဲ့စိတ်ကသာပေါ်လာတာသိတာယုတ်ကမသိဘူးယုတ်ကနာကိုသူတ္တိကဖောက်ပြန်တဲ့သဘောတစ်ခုသာရှိသူကိစ္စကနန်းဆိုတဲ့သဘောအယုံကိုသိတဲ့သိတဲ့သဘောနာမဉာဏ်ချင်းပြီးကြည့်နေတာဘယ်နေရာကပဲဖောက်ပြန်ဖို့ပေါ့သင်္ခါရတဏဖောက်ပြန်ဖောက်ပြန်သင်္သင်ဝေဖောက်ပြန်ဖောက်ပြန်အနိကဖောက်ပြန်အဝိကအဝိဖောက်ပြန်အတွင်းသဏ္ဍာန်ဖောက်ပြန်ဖောက်အပ္ပသဏ္ဍာန်ဖောက်ပြန်ဖောက်ပြန်ငြိမ်းချမ်းသောအာယုန်နဲ့ပေါင်းပြီးဖောက်ပြန်ဖောက်ပြန်ငြိမ်းမြတ်သောအာယုန်နဲ့ဖောက်ပြန်ဖောက်ပြန်ဘယ်လိုပဲအာယုန်နဲ့အညာလေးနေခဲ့ခဲ့ပြီးအကြောင်းညာဆိုင်ပြီးကြည့်တာအကြောင်းညာဆိုင်ပြီးကြည့်တာကြည့်တော့အကြည့်ခန္ဓာသည်အကြည့်ညာအောင်ရဇဖြစ်ပြီးတရဇပြည့်နေတယ်။တရဇဖြစ်ပြီးတရဇပြည့်နေတယ်။ဖြစ်ပြီးပျက်စီးနေတဲ့အလုကခန္ဓာအလုခန္ဓာကိစ္စဒါကိစ္စညာခန္ဓာကိစ္စဒီအမြဲတမ်းဖြစ်နေတယ်အမြဲတမ်းပြည့်နေတယ်အမြဲတမ်းဖြစ်ပြီးပျက်စီးတဲ့ကိစ္စခန္ဓာကိစ္စခန္ဓာကဖြစ်ပြမှုသဘောလျောက်ကကဲကဲပြီးကြည်ပြီးနေတဲ့ညာရဲ့ကိစ္စဒါကိစ္စညာကယောဂီရဲ့အလုသစ္စာပေါ်အောင်ကတော့ဆရာသမားရဲ့အလုဒုက္ခပဲဒါသမုဒိယပဲဒါမေကပဲနိရောဓပဲသစ္စာပဲလို့သစ္စာတရားတွေပေါ်အောင်ဟောပြီးမဲ့လောက်ကတော့ညာတပရိညင်အလုတ်ဣရိညာပရိညင်အလုတ်ကတော့ယောဂီများကိုယ်ပိုင်အလုတ်အနေစင်မှာဖြစ်ဖြစ်ယန္တိစင်မှာဖြစ်ဖြစ်သောနေစင်မှာဖြစ်ဖြစ်လျောင်းနေစင်မှာဖြစ်ဖြစ်ရေတောက်တဲ့အချိန်တမင်းစားတဲ့အချိန်ရေရှိုးတဲ့အချိန်အရာဝင်တဲ့ကရှင်တော်လေးတွေခေါင်းလေးတွေပြပြနေတဲ့အရှိန်တို့အရှိန်နဲ့ချိန်တိုင်းမှာအပမာဒဆိုတဲ့သမာတတိမေကင်ကိုကိုင်းပြီးတော့စောင့်ကြည့်ရတယ်။ဧကပိကြည့်ရတယ်ကြည့်တဲ့ကစိတ်ရှိရှိထားပြီးကြည့်ဇွဲတန်တန်လေးနဲ့ကြည့်သီးခံပြီးကြည့်စိတ်မတူနဲ့ခန္ဓာကိုကြည့်တဲ့အခါမှာစိတ်မတူနဲ့ဝိညာဉ်ချုပ်ခြင်းနဲ့စိတ်တွေမရောက်စေနဲ့စိတ်ရှိရပါအလုံးမထင်ရှားလဲဇွဲတန်တာနဲ့ခိုင်းရဒီကံခန္ဓာပါရမီတက်ကိုဖြည့်ချရသူကဲ့သို့ဇူးစားလာတဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ဟာစိတ်နဲ့စိတ်ထားမြင့်မားလာမြတ်သောစိတ်ဖြစ်နေခန္ဓာကိုဉာဏ်နဲ့ကြည့်ဒုက္ခသစ္စာမှာမေကသစ္စာတို့ဒုက္ခသစ္စာမှာဖြစ်ဖြစ်နေမယ်နဲ့ဖြစ်ဖြစ်နေမယ်နဲ့ကိုင်ပြီးတော့ခန္ဓာကိုမှထင်ရှားသောနေရာကိုကြည့်နေဖြစ်ဖြစ်နေမယ်နဲ့မရှိခန္ဓာလုံးမတွေ့ရှိတော့လဲဒူးရဲ့ပေါင်းရဲ့ခန္ဓာဝမ်းပိုက်ရဲ့ခေါင်းရဲ့မတွေ့တော့ဒီကိုယ်ကာယကြီးပျောက်ပြီးတော့မတ်ဆရာကလေးနဲ့မတ်နေတယ်လေဒါပဲတွေ့ပညာတည်းသဘိတ်တော်ဘူးအာသီစာတိသုတ္တမယတိစိဏမယတိဆိုတဲ့ပညာကိုသဘိတ်တော်ကျင့်သားပြီး၍အနိစ္စာတိအာဂါရိဏမမြဲခြင်းဆင်းရဲခြင်းအဆုံးမရတဲ့လက္ခဏာပတ္တတိလှမ်းပြီးတော့တွေ့မြင်တဲ့ဣတိတ္တမသူကြောင့်မေကောမေကသစ္စာပဲမေကသစ္စာဘဝိပဿနာဉာဏ်ပဲဘဝိပဿနာဉာဏ်လေးတွေပေါ်လွင်ဖို့တဲ့ယောဂီကကိုကိုကိုအချိန်ယူရတယ်ဗျခဏခဏပြောတယ်မမတ်ချင်းလဲမမတ်ချင်းလဲပျော်လဲမပြင်းလဲမကောင်းလဲမမကောင်းလဲမဒရဇတ်သာမှတ်ပြရဒရဇတ်စုစည်းရတဲ့ကုသိုလ်ကောင်းမှုစုရသုတိလကုသိုလ်တန်တိတိကုသိုလ်ယေနနဲ့နှလုံးသားထဲမှာပြည့်ဖြူလာပြီ။ဆံယံဌာနကဒါနသီလသမထလေ။ဒါနသီလသမထတရားကဆံယံထားပြီ။အချိန်ယူပြီဗျအကူညီရထားပြီ။ဒါနသီလဝိပါကကမသမထဘာဝနာကိုအကူညီရထားသောပုဂ္ဂိုလ်သည်ဝိပဿနာဉာဏ်ဖြင့်ဟောလိုက်တဲ့ယုတ်တရားနဲ့ယုတ်နဲ့ဓမ္မသင်္ခါရတရားတွေအမြဲမဲ့တရားစပြည့်ပြည့်စုံတဲ့ဘုရားကိုတွေ့တော့တာ။
ဒီပစ္စည်းတွေကဒုက္ခသစ္စာတိရဉ္ဇဉ်ကမေကသစ္စာဒုက္ခသစ္စာမှာမေကသစ္စာတို့ဒုက္ခသစ္စာမှာမေကသစ္စာတို့ဒါပဲဖြစ်အဲ့ဒါလို့ကြည်ရင်ကြည်ရင်ကြည်နေကုသိုလ်တတ္တိကုသိုလ်ယဉ်နံ့နေနှလုံးသားထဲမှာတွန့်ချုံလာတယ်ဆိုကုသိုလ်အာယုန်တို့ဒီမညာဖုန်ညာကုန်တိကြီးစုပြီးပေါ်နိုင်တယ်အဲ့ဒါမညာဘညာကုန်တိကြီးစုပြုနေတဲ့ကုသိုလ်တတ္တိတွေပြွားအားပဲဆိုသူပုဂ္ဂိုလ်ဘုရားကချမ်းသာပြီးတည်တဲ့ပုဂ္ဂိုလ်ပဲအဲ့ဒါလို့မိမိတဏ္ဍမှာကုသိုလ်ကောင်းမှုတွေမရှိဘူးခန္ဓာဆိုတဲ့ပိကံဆုံးခြင်းအာရစရာမရှိသီလတရားကလည်းအာရစရာတပ္ပဘာဝနာလည်းအာရစရာမရှိဝိပဿနာတရားကလည်းဗလာဏတိဆိုသူပုဂ္ဂိုလ်ကမွေးပြီးတည်ရတဲ့ပုဂ္ဂိုလ်တော့ဘုရားကရွေးချယ်ခိုင်းတင်းတို့မွေးတည်တဲ့ဘဝကိုမဖြစ်စေနဲ့မွေးပြီးတည်ရတဲ့ဘဝကိုဘယ်တော့မှအလိုမရှိနဲ့။ချမ်းသာပြီးတည်နိုင်အောင်သုခတိဘဝမှာနိဗ္ဗာန်စီကိုညွတ်နိုင်အောင်ဥစားကြလို့မြတ်စွာဘုရားမိတ်တော်မူခဲ့သောတရားတော်မြတ်တို့ကိုယနေ့ယခု나ယူမှတ်သားသုံးသက်ဆင်ခြင်ရသောကုသိုလ်စေတနာတရားဆွမ်းအားတို့ကြောင့်ကဲလေဥလိရှိ။ဩဇာယောမဇ္ဇနာတ္တဓမ္မံပฏิပတ်တင်းစာဣဒာကာလံဒုက္ခယံတုပါဠိတုဇိနာသာသနံပရိပရိပရိပတုဇောသောတတ္တမြေသာသူတော်ကောင်းတရားတို့သာလျှင်ဘုရားကြိုးစားအထုလေးရှိကြပါ၏ကုန်သောယေမာဇနအခြင်းယံရှင်လူအားလုံးကုန်သောတရားဓမ္မပေါ်သူတော်ကောင်းတို့သည်ဒုက္ခယံတုကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါစေကုန်သတည်းဣဒာကာလံရှိမြင့်စွာသောကာလမှလုံးသီနာသာသနာမြတ်စွာဘုရားရှင်45ဝါကာလပတ်လုံးထူထောင်မူခဲ့တဲ့ပရိယတိသာသနာပฏิပတ်တိသာသနာပရိဝိဒ္ဓသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ရှောက်နိုင်ကြပါစေဟုတတိဝါပါဠိတို့ကိုနဲ့အသက်မငယ်ွက်ပဲသာသနာတော်အကျိုးကိုများရည်ကို၍ကောင်းစွာမှတ်သွေးစောင့်ရှောက်နိုင်ကြပါစေကုန်တတိသာဓုအဲကုသိုလ်တရားကိုရင်ဝဲပိုင်ပြီးတော့ဆုတောင်းအမြပေးဝေကြမယ်ဤသောပြုရယရပုံညာချောင်းအမတ္တဖေမံဤနိဗ္ဗာန်ကိုဧကံထုတ်ချောင်းရောက်စေတော်ယနေ့ယခုအာဒုံသံညာပြုပြုသံညာယဗ္ဗာဂရုဝိဘာစေယမြို့တန်ဟာနိကိုမာစောင့်ချက်ကိုဆောင်နက်ကအမင်းစားရပြရမြလုံးစုံဘုံ30တဲ့ဖြစ်ဖြစ်တမြရှိရှိတမြဝေနေရလူကြာကြာပါစေဘေငါဝေသည်ญาฤทาตุขอเจโตอุทโธอเมอเมอเมอยุรมุจะมาโลปริยาตุรากองโตพุทธะอันโตมิตรตะนุตโตอัธโยยะโตอุทโธมันเตมะโลโกปัญญาวันตาสวาภิทาตุသာဓုသာဓုကုသိုလ်မြတ်အမြတ်ဒုရောမူကြပါဘုရားပရိယာဒုရောကောင်းသောဘုသာအသောမြတ်တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါဘုလောအရိယာသူတော်ကောင်းတို့ဘုသာအသောမြတ်တာနှင့်တနုတော်အထောက်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုသ
Amen.